ကမ္ဘာမှာကပ်ရောဂါဗေးအကြောင်းပထမဆုံးထပ်ပုံပြပွဲကိုအီတလီနိုင်ငံမှာစတင်ကျင်းပနေပါပြီ။အီတလီရဲ့ကိုရိုနာဗိုင်းရပ်စ်ကပ်ဘေးကိုကင်တွဲဆောင်ရွက်ပုံနဲ့ရင်ဆိုင်ဖြတ်တန်းမှုတွေ၊ကျန်းမာရေးဝန်ထမ်းတွေရဲ့လုပ်ငန်းတာဝန်တွေနဲ့ကာကတ်ကာလအတွင်ဘယ်လိုလှုပ်ရှားခဲ့ကြလဲဆိုတာတွေကိုအီတလီနိုင်ငံနိုင်ငံသားသတင်းမီဒီယာအဖွဲ့ကစူးစမ်းတင်ပြထားတဲ့မှတ်တမ်းထပ်ပုံဖြစ်ပါတယ်။ AP သတင်းဆောင်မှကိုမက်ခွာညိုကပြောပြထားပါတယ်။ အတတ်ဆရှိနှစ်ကနေ94နှစ်အထိတူနာပြုတ်လောက်လာတဲ့ခရစ်စတီနာဆန်တန်ဘရစီစ်ဟာနေပေါင်းများစွာကိုဗစ် -19 ရောဂါသည်တွေကိုစောင့်ရှောက်နေရပါတယ်။ AP သတင်းတောက်လူကာဘရူနိုကသူ့ကိုအိမ်နဲ့လုပ်ငန်းခွင်နဲ့မှတပ်ပုံမှန်ရိုက်ထားပါတယ်။ဒီထက်ကတချို့ပုံတွေကိုအီတလီရဲ့ကိုဗစ် -19 ကပ်ဘေးကာလအတွင်းဖြတ်သန်းမှုအကြောင်းဓာတ်ပုံပြဘွဲမှာပြထားပါတယ်။ တိပြပွဲမှာနိုင်ငံသားသားသတင်းတောက်30ကနိုင်ငံပေါင်း30မှာရိုက်ထားတဲ့ဓာတ်ပုံပေါင်း82ပုံပါဝင်ပါတယ်အကျောင်းအရာတွေကတော့ဆေးရုံတွေအတွင်းလူနာကုသဆောင်တွေနဲ့လူမှုထောက်ပံ့ရေးအလူတွေစီပွားရေးလုပ်ငန်းတွေပြိလိုက်ဖွင့်လိုက်ဖြစ်နေတာတွေပါဝင်ပါတယ်မီလန်မြို့နေ AP သတင်းတောက်အန်တိုနီယိုကာလန်နီကအီတလီမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတန်ကိုအဆိုးဆုံးခံရတဲ့နေရာလွန်ဘာရီမြို့မှာလာပေါင်းများစွာနေပြီးမှတ်တမ်းရိုက်ခဲ့သူပါ သူရေဘရူနိုရေတခြား AP လှုပ်ဖို့ဂိုင်ဘက်တွေဟာလူနာရေနဲ့လပွန်တ ሪ နေဘီအလုံးလုံနေကြရတဲ့ဆရာဝန်တွေသူနာပြုတွေရဲ့ဓားပုံတွေကို2020မတ်လ28ရက်နေ့ကနေ့စဉ်ဆက်မပြတ်မှတ်တမ်းရိုက်ကူးထားပါတယ်ဒီကယောဂါဘေးကပေးတဲ့ဇာလံတွေဟာသူနဲ့သူလှုပ်ဖို့ဂိုင်ဘက်တွေအပေါ်ရိုက်ကံမှုတွေရှိတဲ့အကြောင်းကလန်နီကအခုလို့ပြောပါတယ် စမွန်တာဗီလာမက်ကီနာဖိုတိုရာဖီကာစက်တပ်ချယ်ကျွန်တော်တို့ဟာဒီကတ်ယောကအကြောင်းပြောရဆူကြကြီးွားကြတာတွေကိုမြင်တွေ့နားထောင်ပြနေကြရပါတယ်။နေ့တနေ့ countplot တွင်ကာမောင်းပြီးတော့အိမ်ပြန်ပြီးဆိုတိုင်းမငုံမီးနဲ့နေရလို့မရှိဘူး။ဒါကကျွန်တော်တို့ဖြတ်တန်းခဲ့ရတဲ့အခြေအနေကပွင့်အံကြလာတာလို့မျက်ရည်မစဲနိုင်ခဲ့ကြပါဘူး။ Ciao Eco Italian နိုင်ငံသားသရရင်ဖွဲ့က UC ကျင်ပါခဲ့တာပါ။ Trishia Thomas က AP သတင်းဌာနရဲ့ဗီဒီယိုထုတ်လွှင့်တဲ့သတင်းတော့ပါ။ ကယောဂါကလာအတွင်းအိမ်တွေအောင်းနေဖို့ဆိုတာသတင်းတောက်တွေရဲ့အလုံးမဟုတ်တဲ့အကြောင်းနဲ့ကိုရိုနာဗိုင်းရပ်စ်သတင်းတွေကိုကိုတိုင်းကိုကြသတင်းယူထုတ်လွှင့်ပေးနေမှသာသတင်းတောက်လို့ပြောပါမယ်။ ဒီလိုတုံလို့ခြောက်ချားစရာအချိန်တွေအတွင်းမယုံနိုင်လောက်တဲ့လင်းသားထိုက်တဲ့စီလုံးညီညွတ်ကြတဲ့အီတလီလူစုကိုကျမတို့ကဒီပြပွဲကလေးခင်းပြီးချီချူခုန်ပြလိုက်တာပါအီတလီမှာလူပေါင်း3000ချော်တင်ဆောင်ခဲ့ရပါတယ်မဖို့ပြနိုင်လောက်အောင်ခန့်စားခဲ့ကြရပါတယ်ဒါတွေကိုကျမတို့ကသတင်းထုတ်ပြီးပေါ်ထုတ်ပြောပြဖို့ကအရေးကြီးပါတယ် ပြပွဲကတော့ကဘာပေါ်မှာကတ်ယောဂပေးကြောင်ပြတဲ့ပထမဆုံးမှတန်းတပ်ပုံပြပွဲဖြစ်ပါတယ် Exhibition um and they divided into three groups the first group uh, in the first group ဘယ်မှာခုနစဏပုံကိုအစုသုံးစုခွဲပြီးပြထားပါတယ်ပထမအစုပုံတွေကပိုပြီးတော့စိတ်ခံစားချက်ပေါ်လွင်စေနိုင်တဲ့သ í ယွန်းတွေကပုံတွေတုတ်တန်တွေကပုံတွေလည်းပါပါတယ် ဒီပုံတွေရည်ယူဖို့ကတခြားပုံတွေထပ်ပိုပြီးခက်တယ်လို့ယင်းလဲလဲစွဲကြံရစ်တဲ့ပုံတွေပါဒီတော့မုန်းချက်မှုမပေးတဲ့ဒုတိယအခန်းထဲမှာတော့လူရည်နေသားရကြပြန်ဖြစ်လာတာပြထားပါတယ်တတိယအခန်းကတော့အခရာကြတဲ့ပုံတွေပါလူရည်လမ်းတွေပေါ်ပြန်မြင်လာရတဲ့ကော်ဖီဆိုင်ထိုင်တော့နေကြတာပင်လေးမှာထိုင်ပြီးတော့ပီဇာစားနေကြတာမျိုးတွေပေါ့ဒါမဲ့လဲဒီပုံတွေကပဲကပ်ပြီးဟာအဆုံးမတက်သေးဘူးဆိုတာကိုလည်းသတိပေးနေပါတယ်နှာခေါင်းစည်းတတ်ထားတဲ့သူတွေကိုပဲ ပုံတိုင်းမှာမြင့်တွေ့နေကြရပါဒီပြကန်းဝင်ခွင့်လက်မှတ်ဟာ Capital Line ပြတဲ့ကုလဲသွားရောက်ကြည့်ရှု권ရမှာဖြစ်ပါတယ်ဒီပြပွဲကောတော့အောက်တိုဘာလ၈ရက်ကနေစဖွင့်ထားပြီးနိုဝင်ဘာလ၁ရက်နေ့ထိကြည့်ရှုနိုင်ကြမှာဖြစ်ပါရဲ့ရှင်ကျွန်မခွာညိုပါ